ဖက်မှာဆိုင်ရံအတွက်တိုက်တူးလူရွေးချယ်ပေးပါလွတ်တဲ့နေရာမှာကလစ်ချက်နှိပ်ပါချက်ပရာပေါက်ထဲမှာဒီနေရာလေးကဖောင့်ဖက်မလီပါဖောင့်စလုံးမရဘူးပြုပြင်ပြောင်းလဲရံအတွက်ဒီနေရာမှာရွေးချယ်ပေးရမှာဖြစ်ပါတယ်ကလစ်ချက်ပြန်နှိပ်ပေးပါဟုတ်ကဲ့ဒီနေရာမှာဓာတ်ရိုက်ရိုက်လို့မရတဲ့ပြဿနာကိုဖြေရှင်းပြမှာဖြစ်ပါတယ်အပရာဖက်မှာဓာတ်ရိုက်ရိုက်လို့မရဘူးဆိုရင်ချက်ပရာမှာမောက်ကိုထားပြီးဝက်ကလစ်နှိပ်ပေးပါယူစမက်ကော့ကိုအမှန်ကြီးဖြုတ်ပေးပါစာနေရာတွင်ကလစ်ချက်ပြန်နှိပ်ပါโอเคสารณจองอยากปิ้วออกสู้ยินสะลุเนี่ยอย่างของปิ้วเปลี่ยนมาဖြစ်ပါတယ်สะลุเนี่ยอย่างของปิ้วเปลี่ยนเนี่ยด้วยดีฟีคัลเลอร์ဆိုတဲ့နေရာလေးอ่ะคลิกချက်နှိပ်ပါဒါสะลุเนี่ยคัลเลอร์ပါမြို့နှစ်တရคัลเลอร์อย่างလေးอ่ะยื้อเฉยๆโอเคကိုနှိပ်ပေးပါสตรุคคัลเลอร์ဒါတော့สตรุคคัลเลอร์ပြုလို့ချင်းဒီနေရာလေးကိုคลิกနှစ်ချက်နှိပ်ပေးပါဒါတော့ဖောင့်ဆိုင်ပါစလုံးဆိုင်တွေကိုကျွန်တော်အသေးကြီးလောက်ချင်တယ်ဆိုရင်ဒီနေရာမှာမောက်ကလေးကိုဖြီးဆွဲပြီးပြုလုပ်နိုင်ပါတယ်ဒါလေးကတော့စာကြောင်းတစ်ချောင်းနဲ့ချောင်းအကွာဝေးပါသူ့လည်းမောက်ကလေးကိုဖြီးဆွဲပြီးပြောင်းလဲနိုင်ပါတယ်ဒီ AB ဆိုတဲ့နေရာလေးကတော့စလုံးတစ်လုံးနဲ့တစ်လုံးအကွာဝေးပါโอเคလိုရရင်တော့သူ့ပြင်ပါမယ်ခုတော့မလိုအပ်ပါဘူးနော်မဖြစ်တဲ့0ကိုရိုက်နေပြီးတာပါဒီနေရာလေးက stroke site ပါ stroke site ကြီးတဲ့ကိုဒီနေရာလေးမှာပြင်ပြောင်းလဲနိုင်ပါတယ် pure stroke pure stroke ဆိုတာစလုံးနေရဲ့အပြင်ဘက်ကို stroke ပြုလုပ်မှာဆိုရင် pure stroke ကိုပြီးရမှာဖြစ်ပါတယ်စလုံးနေရဲ့အတွင်းထဲကို stroke ပြုလုပ်မှာဆိုရင် stroke of pure ပြထားမှာဖြစ်ပါတယ် off ရော off stroke ဆိုရင်စလုံးနေရဲ့အတွင်းရောအပြင်ရောကို stroke ပြုလုပ်ခြင်းဖြစ်ပါတယ် off stroke ရော off ဆိုရင်လည်းစလုံးနေရဲ့အတွင်းရောအပြင်ရောကို stroke ပြုလုပ်တာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တော့ pure stroke ကိုပဲယူချက်ပြထားပါမယ်စလုံးတစ်လုံးကိုရှည်လျားစွာပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်ဒီနေရာလေးကိုမောက်ကိုဖြီးဆွဲပြပါဒါစလုံးတွေကိုရှည်လျားစွာပြုလုပ်တာပါသူ့ရဲ့နံပါတ်ကတော့100ပါကီးဘုတ်က100ကိုရိုက်ထည့်လိုက်ပါဒါတော့စလုံးတွေကိုဆွဲဆက်မယ်ဆိုရင်ပြုလုပ်တာပါဟုတ်ကဲ့လိုရတော့လုပ်ပါခုတော့ကျွန်တော်မလုပ်ပါဘူးကီးဘုတ်က100ကိုသာရိုက်ထည့်ပြီးအနားခောက်ပြပါဒါတော့စလုံးတွေကိုဘိုးတင်တာပါဒါတော့စလုံးတွေကိုအဆောင်ဒီဇိုင်းပြုလုပ်တာပါဒါတွေကိုလိုအပ်တယ်လို့အသုံးပြုနိုင်ပါတယ်ပါရာဂရက်အသုံးပြုပုံလေးကိုကြည့်ပါမယ်စာကြောင်းတွေကိုဒီဘက်ဘေးမှာညီစေချင်တဲ့ဆိုရင်ပါရာဂရက်ဒီနေရာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အလဲမှာညီချင်တဲ့ဆိုလို့ရှိရင်ပါရာဂရက်ရဲ့စန္ဒာတိုက်ဆိုတဲ့နေရာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်စာကြောင်းတွေကိုဒီဘက်ဘေးမှာညီချင်တဲ့ဆိုရင်ပါရာဂရက်ရဲ့နောက်ဆုံးကိုနှိပ်ပေးရမှာဖြစ်ပါတယ်ခုကျွန်တော်ကတော့အလဲမှညီကျင်တာဖြစ်တဲ့အတွက်အလဲကိုနှိပ်ပေးလိုက်ပါမယ်စလုံးတွေကိုရွှေ့ကျင်တယ်ဆိုရင် selection တူကိုရွှေ့ပါမောက်ဖြစ်ဆွဲရွှေ့နိုင်ပါတယ်စလုံးဆိုင်တွေကို animation ပုံစံမျိုးနဲ့ပြုလုပ်ကျင်တယ်ဆိုရင်သူ့မှာ auto pair တဲ့ animation design တွေရှိပါတယ် effect and preset ကို click ချက်နှိပ်ပါ white click နှိပ်ပါ bouncer preset ကိုရှာပါ click ချက်နှိပ်ပေးပါဒါရီယာသူအော်တိုပေးရတဲ့ပီဇက်တွေပါဒါတွေကိုအကုန်အသုံးပြုလို့ရပါတယ်ခုကျွန်တော်တိုက်ကိုပြုလုပ်မှဖြစ်တဲ့အတွက်တိုက်ကိုပဲကလစ်ချက်နှိပ်လိုက်ပါမယ်ဒီမှာသူအော်တိုအနီမေးရှင်းပြုလုပ်ထားတာတွေရှိပါတယ်စမ်းသုံးကြည့်ပါကလစ်ချက်နှိပ်လို့ရှိရင်ဒီဘက်မှာရုပ်ပုံလေးပေါ်ပါတယ်ဒီမှာအနီမေးရှင်းအင်ဆိုတာရှိပါတယ်ဒါစလုံးတွေရဲ့အဝင်ဒီဇိုင်းမှာရွေးချယ်ခြင်းနဲ့ဆိုရင်တော့ click နှစ်ချက်နှိပ်ပါ
ဖွင့်ကြည့်ပါမယ်ကီးဘုတ်မှာစီဘောက်ကိုတစ်ချက်နှိပ်ပေးပါကျွန်တော်ကဆက်လုံးရဲ့ဒီဇိုင်းကိုအဝင်ရောအထွက်ကိုပြုလုပ်ချင်တယ်ဆိုရင်ဒီဆက်လုံးဝင်တဲ့အချိန်ဖက်ကုန်တဲ့ဒီဆောက်ပေးပါပြီးတော့မိမိတို့ပြတ်တက်ခြင်းနဲ့စက္ကန့်အချိန်လောက်ကိုထားရပေးပါဟုတ်ကဲ့ကျွန်တော်တော့60စက္ကန့်မှာရက်လိုက်ပါပြီဆက်လုံးတွေကိုအဝင်ဖက်တစ်ခါထည့်မယ်ဆိုရင်လေယာဉ်တစ်မျိုးနဲ့အထွက်ဖက်တစ်ခါထည့်မယ်ဆိုရင်လေယာဉ်တစ်မျိုးနဲ့ခွဲပြရမှာဖြစ်ပါတယ်လေယာဉ်ခွဲရင်အတွက်ဒီနောက်ပိုင်းကက်ကလေးယာဖြတ်ပေးပါကီးဘုတ်မှာအော်တာနဲ့ကလုနဲ့နှိပ်ပါဆာလီယာကိုဆက်လက်မဲ့ကီးဘုတ်မှာကွန်ထရိုးဒီဖြင့်လေယာဉ်ခွဲနိုင်ပါတယ်ခွဲထားတဲ့လေယာဉ်2လေယာကာဆာရဲ့အနောက်ကိုပို့ခြင်းနဲ့ဆိုရင်ကီးဘုတ်မှာအိုပန်ကလပ်ကိုနှိပ်ပါလီယာတူလီယာဆက်လက်မှတ်ပါလီယာတူလီမှာလည်းပထမလီယာတိုင်းအဖက်ဝင်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဖန်ပီဇက်ကိုဝိုက်ကလစ်နှိပ်ပါဘလောင်ဇာပီဇက်ကိုကလစ်ချက်နှိပ်ပါတိုက်ဖော်ရာလီယာကလစ်နှစ်ချက်နှိပ်ပါအနီမေးရှင်းအောက်ကိုအသုံးပြုပါမယ်ကလစ်နှစ်ချက်နှိပ်ပါဒီမှာကျွန်တော်နှစ်တက်ရဒီဇိုင်းကိုရွေးချယ်နိုင်ပါတယ်ဒီဇိုင်းကိုကြိုက်မယ်ဆိုလဲဒီဇိုင်းကိုကလစ်နှစ်ချက်နဲ့ရွေးချယ်နိုင်ပါတယ်ပြောင်းလဲမှုကိုမြင်တွေ့ရတဲ့အစားအနေကီးဘုတ်မှာစပီဘောက်တစ်ချက်နဲ့ဖွင့်ပေးပါဟုတ်ကဲ့ဒါဆက်လုံးအဝင်နဲ့အထွက်ဒီဇိုင်းကိုပြုလုပ်ခြင်းဖြစ်ပါတယ်